ယူကရိန်းနိုင်ငံကိုကျူးကျော်ခဲ့မယ်ဆိုပါကရုရှားဟာနိုနစ်မဲ့အနေနဲ့ရှိနေတယ်လို့ဗြိတိန်နိုင်ငံသားရေးဝန်ကြီးလစ်ထရက်ကဆစ်ဒနီမြို့ကိုရောက်ရှိနေချိန်မှာပြောကြားခဲ့တယ်လို့ AFP သတင်းဌာနကဖော်ပြခဲ့ပါတယ်။ပူတင်ဟာတိုက်ခိုက်မှုပြုလုပ်ခြင်းဖြင့်မဟာဗျူဟာမြောက်အမှားကိုကျူးလွန်အံ့စေအနေအထားဖြစ်နေတယ်လို့ဗြိတိန်နိုင်ငံသားရေးဝန်ကြီးကပြောကြားခဲ့ကပူတင်ဟာတမန်ရဲ့သင်ခန်းစာတွေကိုလေ့လာခဲ့ခြင်းမရှိဘူးလို့ဆိုပါတယ်။ပူတင်အနေနဲ့ကြီးမားတဲ့မဟာဗျူဟာမြောက်အမှားကိုမလုပ်မီယူကရိန်းကနေနောက်ဆုတ်ဖို့နဲ့ရက်တန်းကရက်ဖို့ထရမ့်ကပြောကြားခဲ့ပါတယ်။ကျူးကျော်မှုဟာဆိုးဆိုးရွားရွားနုံနစ်မှုနဲ့လူအသက်ဆုံးရှုံးမှုတွေစီဥတည်စေမှာပါ။ဆိုဗီယက်အာဖဂန်စစ်ပွဲနဲ့ခြေချင်းညာပဋိပက္ခတွေမှာအရာတွေကိုကျွန်မတို့ကြုံတွေ့ခဲ့ရပြီးဖြစ်ပါတယ်လို့လစ်ထရက်ကပြောပါတယ်။ရုရှားစစ်သားတသိန်းခန့်ယူကရိန်းနယ်စပ်ကိုရောက်ရှိနေပြီးကျူးကျော်မယ်ဆိုတဲ့အသံတွေထွက်နေခဲ့တာဟာလှချီကြနေပြီးဖြစ်ပါတယ်။အင်အားပုံမနေတဲ့ယူကရိန်းတပ်ဖွဲ့တွေကရုရှားရဲ့ပြောင်ကြကြကျူးကျော်မှုကိုတွန်းလှန်နိုင်မယ်လို့စစ်ရေးကျွမ်းကျင်သူတချို့ကပြောပါရယ်။အချိန်ကာလရှည်လျားပြီးသွေးထွက်တန်ယိုများပြားပွဲရှိတဲ့ယူကရိန်းခုခံမှုကရုရှားတပ်ဖွဲ့တွေကိုအခက်တွေးစေမယ်လို့ထရက်ကပြောကြားခဲ့ပါရယ်။လစ်ထရက်ဟာဗြိတိန်ကာကွယ်ရေးဝန်ကြီးဘင်ဝေါ်လီနဲ့အတူအော်စတြေးလျနိုင်ငံကိုတရားဝင်အလဲအပတ်ခရီးရောက်ရှိနေချိန်မှာအထပ်ပါအတိုင်းသတိပေးခဲ့တာဖြစ်ပါရယ်။ဩစတြေးလျနဲ့ဗြိတိန်ဆွေးနွေးပွဲတွေအပြီးမှာဗြိတိန်ကာကွယ်ရေးဝန်ကြီးဝေါ်လစ်နဲ့ဩစတြေးလျကာကွယ်ရေးဝန်ကြီးပီတာဒတ်တန်တို့ဟာမျက်မှောက်နဲ့1930စစ်မဖြစ်မီကာလတို့အကြားမှာတင်းမာမှုတွေမြင့်တက်လာတာကိုနှိုင်းယှဉ်ပြောကြားခဲ့ကြပါတယ်။ဗြိတိန်နဲ့ဩစတြေးလျတို့ဟာဒုတိယကမ္ဘာစစ်အတွင်းမှာအာဏာရှင်အစိုးရတွေနဲ့အကျွမ်းမဲ့အာဏာရှင်စနစ်ကျင့်သုံးတဲ့အစိုးရတွေကိုဘေးကျင်းရှင်ကတိုက်ခိုက်ခဲ့ကြတယ်လို့ဝေါ်လစ်ကပြောကြားခဲ့ပါတယ်။ဒီကနေ့ကနေလွန်ခဲ့တဲ့82နှစ်ကဩစတြေးလျနဲ့ဗြိတိန်စစ်သားတွေဟာတိုဘရုတ်ကိုနာစီထံကနေသိမ်းပိုက်ခဲ့ကြတာပါ။အဲ့ဒီတော့ကအသက်ဆုံးခဲ့ကြသူတွေရဲ့ရဲရင်မှုကြောင့်သာမကလွတ်လပ်ရေးအတွက်ကြောင့်လဲကျွန်တော်တို့အနိုင်ရခဲ့တာဖြစ်ပေမဲ့ကျွန်တော်တို့ဟာမဟာမိတ်ဖြစ်နေတာကြောင့်လဲအနိုင်ရခဲ့တာဖြစ်ပါတယ်လို့ဗြိတိန်ကာကွယ်ရေးဝန်ကြီးဝေါ်လစ်ကပြောကြားခဲ့ပါတယ်။အဆိုပါစစ်ပွဲမှာဗြိတိန်မပါဝင်ခဲ့ပါကအဲ့ဒီတော့ကအခြေအနေဟာတမျိုးပြောင်းလဲသွားနိုင်တယ်လို့ဩစတြေးလျကာကွယ်ရေးဝန်ကြီးဒတ်တန်ကပြောကြားခဲ့ပါတယ်။ရုရှားကျူးကျော်မဲ့အနေအထားကိုတုံ့ပြန်မှုစစ်ကိုတားဆီးဖို့အတွက်အနောက်နိုင်ငံတွေကတာဝန်ရှိသူတွေကတန်တမန်ဆိုင်ရာစစ်ဆက်ဆွေးနွေးမှုတွေပြုလုပ်နေချိန်မှာဗြိတိန်ဝင်ကြီး2ဦးရဲ့ဩစတြေးလျခရီးစဉ်ဖြစ်ပေါ်လာတာဖြစ်ပါတယ်။